အင်္ဂလာပါအားလုံးကိုစိတ်နှပြချမ်းသာချမ်းသာကြွေဘေးကင်းကအေးချမ်းကြပါစေလို့ဆုတောင်းပေးပါတယ်ဒီနေ့မှာတော့အကျွေးမပါပဲသေပေးရစေဆိုတဲ့ခေါင်းစဉ်နဲ့ဟောပါမယ်ဘဝတစ်ခုရှိလာရင်တော့အဲ့ဒီဘဝကိုထမ်းဖို့အတွက်ရှင်းသန်ဖို့အတွက်အလုပ်လုပ်ကြတယ်အဲ့ဒီအလုပ်လုပ်တဲ့နေရာမှာသူစီကအကူအညီယူကိုစီကအကူအညီပေးအဲ့ဒီသဘောနဲ့လူသားတွေ ထိတွေ့ဆက်ဆံကြတယ်ဒီခါမှာအကူအညီယူခြင်းဆိုတဲ့သဘောရှိလာတယ်ကိုတယောက်တည်းမဆွမ်းဆောင်နိုင်တဲ့အတွက်ကြောင့်တခြားလူတယောက်စီကအကူအညီကိုယူလာရတယ်လူခွန်အားတော်၎င်းညံအားတော်၎င်းငွေအားတော်၎င်းတပါသူစီကအကူအညီယူရတယ်အဲ့ဒီအကူအညီကတချို့အရာတွေကအကျွေးအနေနဲ့ယူရတယ် ကိုယ်ပြန်ပြီးတော့ပေးဆက်တယ်ဒီလိုမျိုးနဲ့ထိုက်တန်သောလုပ်အားခညံအားခငွေအားခတရားတွေကိုပြန်ပြီးတော့ပေးဆက်ရတယ်အကျွေးရှိတဲ့အတွက်ကြောင့်ပြန်ပေးဆက်ရတာတဘာဝအဲ့ဒီလိုပဂတိအကျွေးတွေဒီဘဝမှာမဆက်နိုင်လို့များနောက်တဘဝကို ကိုယ်တေလွန်သွားတဲ့အထိအကျွေးမဆက်နိုင်တဲ့တေလွန်သွားရင်အဲ့ဒီအကျွေးကိုတန်တရာမှာပြန်ဆက်ရတယ်ဒါလောကကြီးရမှာသဘောတရားပဲကိုယ်ယုတ်တိကြကြကိုပြင်ပမှလည်းပဲစဉ်းစားကြည့်အစာအတော့ကိုစားတဲ့အချိန်မှာပုံမှန်စားခြင်းကာယလေးခြင်းကံစသည်ဖြင့်ကျမ်းမာရေးအတွက်ပုံမှန်လှုပ်ခြင်းစသည်ဖြင့်လှုပ်ရင်ခန္ဓာကိုယ်အတွက် အကျွေးမတင်တဲ့သဘောပဲလှုပ်တဲ့လှုပ်ထိုင်တာတွေလှုပ်နေတော့ကျမရေကောင်းသွားတယ်တကယ်လို့ကိုကမစင်မကြင်တဲ့နေတာတွေများလာတယ်မစင်မကြင်စားတာတွေများလာပြီဆိုရင်အတိုင်းတာတဲ့လွန်ပြီးတော့ဖြစ်လာတာတွေဆိုရင်အကျွေးပြန်ဆက်ရတဲ့အခါကျမရေတွေထိခိုက်ပြီးတော့ဉာဏ်ဆန်းဆန်းဒီဘဝတွေကထွက်သွားရတာမျိုးဒါကိုယ့်ရဲ့တတိမမှုစင်ကြင်တုံတရားမရှိခဲ့ခြင်းရဲ့ အကျွေးတွေကိုပြန်ဆက်ရတယ်အဲ့တော့အကျွေးဆိုတာဘယ်လိုမျိုးနဲ့ပဲဖြစ်သစေပြန်ဆက်ရတဲ့သဘောမျိုးအဲ့ဒီအကျွေးတွေကိုတည်တဲ့အခါမှာပါမသွားအောင်တတိထားရတယ်နောက်ကိုယ်နဲ့တခြားသူတွေနဲ့ထိတွေ့ဆက်ဆံတဲ့အတွက်ကြောင့်ကိုကသူတို့နဲ့ပတ်သက်ပြီးပြုတ်မှုခဲ့တော့သူတို့ဘောမှာထားခဲ့တော့စိတ်စေတနာတွေ ရိစိစေရနာတွေကပြမသောသဘောတွေဖြစ်ခဲ့မယ်ပြမသောသဘောတွေဖြစ်ခဲ့မယ်ဆိုလို့ရှိရင်ဒီမနောကံတွေဝစီကံတွေကာယကံတွေပေါ့ရှိတယ်အဲ့ဒီကံတွေကဒီဘဝမှာကိုကသူ့အပေါ်မှာကျူးလွန်ထားရင်နှောင်တန္တရာမှာအကျွေးပြန်ဆက်ရတယ်တချို့ဆိုရင်မျက်မှောက်ဘဝမှာပဲထင်ထင်ရှားရှားအကျွေးပြန်ဆက်ရတတ်တယ်အဲ့တော့အကျွေးကြည်ကျင်တယ်ဆိုလို့ရှိရင် ကျူးလွန်ထားရင်ပြန်တောင်းပန်ကြရတယ်ကိုပြုမူထားတဲ့အရာတွေမျက်မှောက်မှာတောင်းပန်လို့မရရင်အမြဲတမ်းဖျားရှိခိုးရင်းနဲ့ကိုကျူးလွန်မိတာတွေရှိလို့ရှိရင်ခွင့်လွတ်ပါဖျားယဟန္တာအစရှိသောသူတော်ကောင်းကြီးများနဲ့မိခင်ဖခင်ဆရာသမားတို့ကျေးဇူးရှင်တို့အပေါ်မှာကိုယ်စိတ်နှလုံးသုံးပါးနဲ့ပြန်မမိတဲ့အဖြစ်တွေရှိရင်ဝင်ချတောင်းပန်ပါတယ်ခွင့်လွတ်ပါစသည်ဖြင့် အဲ့ဒီလိုအမြဲတမ်းတောင်းပန်နေရတယ်တရားအထုတ်ခံနေပရိကံယူတဲ့အချိန်မှလည်းဒီလိုဝင်ချတောင်းပန်ရတယ်မာမာနာချတာပေါ့အဲ့ဒီအကျွေးတွေကိုမတောင်းပန်ဘဲနဲ့ကာယကံရှင်ကလည်းခွင့်မလွတ်ဘဲနဲ့များသေဆုံးခဲ့မယ်ဆိုရင်တရားပါသွားတယ်အဲ့တော့အဲ့ဒီလိုမျိုးဆိုတော့တမလွန်မှာဆင်းရဲကြီးစွာဖြစ်တတ်တယ်အတုံးအလှဲ့ဆိုတာတွေပြန်ပြီးတော့ဖြစ်လာတတ်တယ်ဒါကြောင့်အကျွေးမပါဘဲနဲ့ သိပါစေလို့ဆုံးဖြတ်ချက်ချပြီးတော့ကုသိုလ်တွေသာညံ့ပွားရင်းနဲ့သူတော်ဘာပေါ်မှာကျူးလွန်တာတွေမရှိအောင်ဆင်ခြင်သွားဖို့လိုအပ်တယ်လို့ပြောချင်တာဒါကြောင့်တရားနာသူအပေါင်းသူတော်ကောင်းတို့နဲ့ကဘာသူကဘာသာအပေါင်းအကျွေးကင်းသောဘဝမှာနေနိုင်ကြပါစေဒီဘဝမှာလည်းအကျွေးကင်းတန်တရာမှာလည်းအကျွေးပါမသွားစေဘဲနဲ့ဖြူစင်သောတန်ရှင်းသောစိတ်ဖြင့်ရှင်သန်နိုင်ပါစေအားလုံးအေးချမ်းပျော်ရွှင်အောင်မြင်ကြ